Peru နိုင်ငံဆိုရင်တောင်အမေရိကတိုက်မှာတည်ရှိပြီးတော့ Machu Picchu, Andes Mountains, Rainbow Mountains နဲ့ Amazon အစရှိတဲ့စိတ်ဝင်စားမှုတွေနဲ့ပြည့်နှက်နေတဲ့နိုင်ငံတစ်နိုင်ငံဆိုရင်မမှားပါဘူး။ဒီ Peru နိုင်ငံကိုကျွန်မလာချင်ခဲ့တာဆယ်စုနှစ်မကတစ်ခုရှိခဲ့ပါပြီ။ဒီ vlog ထဲမှာဆိုရင်ကျွန်မလီမာမြို့မှာတွေ့ခဲ့တဲ့လီမာမြို့ရဲ့ architecture တွေပရီနိုင်ငံရဲ့အဓိကအစားအစာနာမည်ကြီးရဲ့ ceviche ပရီနိုင်ငံမှာအရန်နာမည်ကြီးရဲ့ pico sour လီမာမြို့ထဲမှာရှိတဲ့ Larco Museum Mina Flores ရပ်ကွက်မှာရှိတဲ့ Ganji ရဲ့စရှိသဖြင့်ကျွန်မဒီ vlog ထဲမှာကျွန်မရဲ့ experience တွေကိုကျွန်မ share လုပ်ပေးချင်ပါတယ်Very much passion. They love sauces. Everything comes with a bunch of sauces. This is just regular mayo, right? Yeah, they might put a little bit. It looks something that Little seasoned in it. yeah. I think they have cinnamon in it. How is it? Fuzzy. It's so warm. Is it? It's super warm. Thank you.
Small size. Yeah. Actually favorite for Okay, gracias. Gracias. Gonna have a new. Yeah, you gotta have some. Pico Sawa ကိုပထမအောင်တောက်ကြရပါတော့Pico Sawa ကဘာနဲ့လောက်တာလဲဆိုတော့ तू ကစပစ်ကလာတဲ့ alcoholic beverage မှာ egg white တို့ဘာလို့လဲပါတယ်ပေါ့နော်အဲ့တည်းကမင်းမတစ်ဆင့်ဒီ Peru ရဲ့အဓိက beverage ပေါ့အခုကျမတို့က dinner လဲစားပြီးသွားပြီဆိုတော့beef hurt ဆိုတော့နွားရဲ့နှလုံးပေါ့နော်နွားရဲ့နှလုံးရဲ့ပြီးသွားရင် terradito ဆိုတဲ့ဒီဘက်ကဟာငါးရဲ့အစိမ်းအဲ့လိုမျိုးဒီ Peruvian and Japanese mash ငါးအစိမ်းဟာမျိုးစားနေရပါတော့ကျမအရင်ကမကြိုက်ဘူးဒီ terraditos ကိုကျမကြိုက်တာတော့savage ကိုပို့ပြီးတော့ကြိုက်တယ်လို့ထင်တယ်ကျမဒါကတော့နည်းနည်းလေးအញ្ញမ်းညှိသလိုပဲကျမတို့တော့I think I prefer the ceviche. It's definitely fishy. Yeah. But we also got a really, really, really good ceviche. Good one, yeah. ပြီးတော့ Peru ကအဓိကသူတို့corn တို့ဘာတို့ကဒီမှာအရန်ကိုပေါ်များတဲ့နိုင်ငံပေါ့နော်အဲ့တော့ဒီမှာတော်တော်များများအစားအသောက်တွေကတော်တော်များများ corn တွေပါလေတော်တော်များ corn base အဲ့လိုမျိုးဟာတွေများတယ်ပေါ့နော် corn တို့ potato တို့အဲ့ဒါကြတော့ဒီ quinoa တို့အဲ့ဒါ Peru ကနေပြီးတော့အဓိကထွက်တာဆိုတော့သူတို့ရဲ့ basic အစားအစာတွေကကြတော့ဒါမျိုးတွေကို base အခြေခံပြီးတော့စားရများတယ်ပေါ့နော်ပြောင်းမှုတွေကတော်တော်ကောင်းတယ်I love the corn. Hello ဒါလာတော့မသိဘူးအခုလောဆယ်ကျမကလီမာပီရူကိုရောက်နေပေါ့နော်လီမာပီရူကိုရောက်တော့ကျမအနေနဲ့ဘာကိုထင်ရလဲဆိုလို့ရှိရင်ဒီဘက်ကအရန်ကိုစီရီယာ grey ဖြစ်တယ်ရာသီဥတုလီမာပီရူရဲ့ရာသီဥတုကအများတန်း grey ဖြစ်နေတယ်နောက်မြူဆိုင်တဲ့ပုံစံမျိုးဖြစ်နေဘာဖြစ်လို့လဲအဲ့လိုမျိုးဖြစ်လဲဆိုတော့ဒီလီမာပီရူကလီမာမြို့อ่ะပေါ့နော်သူက Pacific သမုဒ္ဒရာဘက်ကိုမျက်နှာမူထားတယ်ဒါပေမဲ့သူကတဲကနာယာပေါ်မှာတည်ထားတဲ့မျိုးပုံစံမျိုးအဲ့တော့သူ့ရဲ့ဒီတဘာဝအခြေအနေအကြောင်းပေါ့သူကအမြဲတမ်းမိုးလုံးဝမရွာဘူးဆိုတဲ့ပုံစံမျိုးအနေထားမှာရှိတယ်မိုးမရွာပဲနဲ့သူကအမြဲတမ်း
မြူဆိုင်နေတဲ့ပုံစံမျိုးပေါ့ like gray and foggy အရင်ဖြစ်တဲ့အခြေအနေမှာရှိရပေါ့နော်ဒါပေမဲ့တစ်ခါလေကြာလို့ရှိရင်တော့အခုလိုမျိုးပဲပေါ့အဲ့လိုမျိုး sunny like နေတာတဲ့အခြေအနေလည်းရက်တွေလည်းရှိရပေါ့နော်ဒါပေမဲ့ပုံမှန်ဆိုလို့ရှိရင်သူအမြဲ gray ဖြစ်တယ်လို့ပြောလို့ရတယ်ပေါ့အဲ့တော့အစားအသောက်ကဒီလီမာတော်တော်ဒီ one of the best food in South America လို့ပြောလို့ရမယ်ဒါကျွန်မပထမဆုံး South America ကိုဒါပထမဆုံးလာဘူးလားဆိုတော့ဒီရဲ့အစားအသောက်ထဲမှာ and also like လီမာရဲ့အစားအသောက်ကတော်တော်ကောင်းလို့ပြောရတယ်နောက်ပြီးတော့သူ့ရဲ့ background ပေါ့ဒီလီမာမှာတော်တော်များများAsian immigrant တွေလည်းရှိတယ်ဥပမာတရုတ်တို့ Japanese တို့အဲ့လိုမျိုး immigrant တွေလည်းရှိတဲ့အတွက်ကိုအစားအသောက်တွေကဥပမာကျွန်မဒီမှာ video ထဲမှာကျွန်မနောက်ပိုင်းမှာပါလိုက်မယ်အဲ့လိုမျိုးတရုတ်စားသောက်ဆိုင်တွေလည်းအများကြီးပဲရှိရပါတော့တရုတ်စားသောက်ဆိုင်တွေလည်းအများကြီးရှိတယ်တရုတ်စားသောက်ဆိုင်ဆိုပေမဲ့သူတို့ကဒီကိုအစားအသောက်နဲ့ရောထားတဲ့ပုံစံမျိုးပေါ့အဲ့မှာ Shifa လို့ခေါ်တဲ့ restaurant Chinese restaurant Chinese descendant တွေကဖွင့်ထားတဲ့ restaurant တွေရှိတယ်အဲ့တော့ဥမာထမင်းကြော်မျိုး chow fun လို့ခေါ်တဲ့ဟာတွေတော့ရှိတယ်ဒီမှာအဲ့ဒါသူတို့ရဲ့ one of the local dish ပေါ့နော်ဒီမှာအစားအသောက်ထဲမှာဘာတွေနာမည်ကြီးလဲဆိုလို့ရှိရင်of course ceviche ကဥနာပြောသလိုမျိုးပဲငါးတွေဘာတွေကိုအစိမ့်နဲ့သူကအဲ့လိုမျိုးlime သမယာသီးတို့နောက်ဟိုပါပေါ့ onions တို့ကျက်သွန်နီတို့နဲ့ရောထားတဲ့အတုပ်ပုံစံမျိုးပေါ့နော်အဲ့ဒါကိုကြတော့သူက ceviche လို့ခေါ်တယ်အဲ့ဒါမျိုးတွေကဒီမှာနာမည်ကြီးတယ်ဒီကနေပြီးတော့ indigenous ဒီပြောင်းမှုတို့ခင်းွားတို့ကဒီက indigenous ဒီက food ပေါ့ဒီက local food ဒီဘက်ကနေပြီးတော့မှတခြားကဘာကိုပြန်လာတဲ့ food ဆိုတော့ကျွန်မသတိထားမိတယ်ဒီမှာတို့တော်တော်များများအဓိက base စားပြတာတော့တို့ပြောင်းမှုတွေပါစားရတယ်နောက် potato အာလူကလည်းဒီဘက်ကနေပြီးတော့ဒီ region ကနေပြီးတော့လာတာပေါ့နော်အဲ့တော့အဲ့ဒါမျိုးတွေကိုတို့ရဲ့အစားအစာတွေကဒီကနေပြီးတော့ထွက်လာတယ်လို့ပြောလို့ရတယ်ပေါ့ okay Largo ဆိုတဲ့ museum ကိုကျွန်တော်တို့သွားတယ် Largo ဆိုတဲ့ museum ကိုသွားတော့အဲ့မှာ Largo ဆိုတဲ့ museum မှာသူကဒီရဲ့ဟိုအရင်ခက်ကပေါ့ဒီ Spanish တွေ colonize ဒီကို Spanish တွေမသိမ်းပိုက်ခင်အနေမှာဒီမှာသူတို့ကInca Empire ရေရောအဲ့ဒီရဲ့ Inca Empire မတိုင်ခင်ဟာတွေကိုလည်းသူတို့ကသတိထားမိရပေါ့နော်သူတို့ကယုံကြည်တာကြတော့ three worlds လို့ခေါ်တယ် three worlds ဆိုတာတော့ကမ္ဘာသုံးခုပေါ့ကောင်းကင်ကမ္ဘာရဲ့ဒီမြေပြင်ရဲ့နောက်ပြီးတော့လို့ရှိရင်မြေအောက်ရဲ့ပေါ့ဆိုလိုတာကတော့အဲ့လိုမျိုးကမ္ဘာသုံးခုဆိုပြီးတော့သူတို့ဟိုအရင်ဒီသူတို့ရဲ့ ancestor တွေရဲ့ယုံကြည်မှုပေါ့နော်ဒါ Inca Empire တို့ Inca ခေတ်ကပေါ့ယုံကြည်တဲ့ဥစ္စာအဲ့ဒါတွေကိုရဲ့ art တွေကိုဥနာပြောသလိုမျိုး Largo Museum မှာကျွန်တော်တို့တွေ့ခဲ့ပေါ့သူတို့ရဲ့ယုံကြည်မှုပါဥမာဘာကိုကိုစားပြုလဲဆိုလို့ရှိရင်ကဘာသုံးလွှာထဲမှာဆိုလို့ရှိရင်ကဘာသူကဥမာတလိပ်ဆန်နေနဲ့အဲ့ကဘာသုံးလွှာကိုကိုစားပြုတယ်ပထမအမြင့်ဆုံးမှာကျတော့ဘာလို့လဲဆိုတော့ငှက်ကကြတော့အပေါ်ပေါ့ဒီကဘာရဲ့အပေါ်ဘက်ကိုလည်းသူကတက်လို့ရတယ်နောက်ပြီးတော့လို့ရှိရင်ဒီကဘာဒီ current wall ပေါ့ဒီအခုလက်ရှိကဘာနဲ့လည်းသူတို့ကအဆက်အသွယ်ပေးလို့ရတယ်ဆိုတော့သူတို့ကကြတော့ဒါကိုအပေါ်ကောင်းငင်နဲ့ဒီကျမတို့အခုလောလောဆယ်ဒီ real world နဲ့ကိုဆက်ဆံပေးတဲ့တတ်တော့ပါအဲ့ဒါကြတော့ငှက်နောက်လိုမျိုး animal တွေကကြတော့ဒီအခုလက်ရှိကဘာနဲ့ဆက်ဆံတာပေါ့နောက်ပြီးတော့အောက်ကကြတော့မြေအောက်ကကဘာ like lower ground ပုံစံမျိုးလိုမျိုးနောက်ထပ်အောက်ကမြေunderground world ပုံစံမျိုးပေါ့နော်အဲ့လိုမျိုးကြတော့သူတို့ကမွေနဲ့အဲ့လိုမျိုးသူတို့ရဲ့ဒီအဲ့ဒီအနုပညာလက်ရအရင်ခက်ကသူတို့အရင်ခက်ကအနုပညာလက်ရတွေကိုကြည့်လိုက်တဲ့ရှင်အဲ့လိုမျိုးဒီ animal ၃ခုကဒါဒီ three worlds ကိုဟိုဖြစ်တာပေါ့ represent လုပ်တာပေါ့နော်ကိုစားပြုတာပေါ့အဲ့မျိုးတွေကျွန်တော်တို့တွေ့ခဲ့တယ် okay အဲ့ဒါအခုလောလောဆယ်ကတော့ဒါကတော့ဒီနှစ်ရက်ရဲ့အချင်းချုပ်ပေါ့နော်ဒါပြီးသွားလို့ရှိလို့ရှိရင်ကျွန်မကနောက်ထပ်ကျွန်တော်တို့မနေ့ပြန်ကြလို့ရှိရင်ကျွန်တော်တို့ Machu Picchu နားမှာရှိတဲ့နောက်တစ်မြို့ကိုသွားမယ်အဲ့ဒီဘယ်မြို့လဲဆိုတော့ကျွန်တော်သိချာမဆုံးဖြတ်ရသေးဘူးကျေးဇူးတင်ပါတယ်ကျွန်မရဲ့ဒီအတွေ့အကြုံတွေကိုနားထောင်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်